Now to Kua, General, the ASEAN, the Free Trade Area, or not? After all, Laro Mesro, General, look at the Gonzi Sissin Mui, Dima Yaudom, Edo, the Awabia Gonzi Poson with Long Area, Diboma, Siwa Long as or General Sassani Ravano, Edo, Palu Saint Homuri, Yinsaya, Nile, a good lecture of Harry Pinsina, Pibio. Uro, a thin appointment in a Pio Meso, you know, the Abdana Patala, you know, Urua, a thin and in Eso, you know, Toro, Uro, no zone. อธิกก็สู้อ่ะอไปหมดอูรุฐานะเนี่ยอูรุเวบีญาติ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 နိုင်ငံเวบีกองอยู่ปุษาญวงสามุลงงานเสียอเต็นเนี่ยอธิกแท้ศาสนานี่ล่ะก็ดียถาปุษาญวงญีฐานะเอามาชื่อเดปุลานปุษาญวงญีฐานะมาอธิกตาวนชื่อเดดุติยะตาวนชื่อดาก็รอปุษาญวงญีฐานะตาวนชื่อเดไอ้โหลวงญีฐานะมานอกตะคาดีซีวายเนี่ยปัตตะลายเนี่ยซีวากูตาวนญีฐานะนี่ดาว ဒီကတာဝန်ရှိမယ်လမ်းတရားတွေနဲ့ပတ်သက်လာရင်တော့ဆောက်လွှဲရေးဝန်ကြီးဌာနနဲ့တာဝန်ရှိတယ်အဲ့ဒီဝန်ကြီးဌာနလေးခုနဲ့ဥရောပါဆက်ဆံနေတယ်အဲ့တော့အဲ့ဒီဝန်ကြီးဌာနလေးခုအစည်းအဝေးခေါ်တိုင်းမှာဥအနေနဲ့ဘာဟုတ်တင်ပြလဲဆိုတော့နံပါတ်၁ကဒီအာဖတာနဲ့ပတ်သက်လာရင်အိနီဂျန်နိုင်ငံတွေကနေအထူးသဖြင့်ယိုရီးယားနေဟုတ်လားအိနီဂျန်ဖြစ်နေတယ်ဟိုဘက်ကနေဗီယက်နမ်လာအ
ยางงงูนิ้วเมียวจองเนี่ยลาတော့ဗောเนาะအဲ့ဒီမှာစီးပွားကူတန်းဝင်ကြီးဌာနအနေနဲ့ဒီအခွန်ခါတွေကောက်တယ်ဟာလာတရားဝင်ဖြစ်ဖို့သူကနေဦးစီးပြီးတော့အကောက်ခွန်ရှင်းလင်းရေးအကောက်ခွန်ဝင်ကြီးဌာနနဲ့ကစံတို့ဘာတို့နဲ့အားလုံးပေါင်းပြီးတော့ညစတင်မှာထိုင်နေဟာလာမောင်ခိုးမဖြစ်အောင်တော့တန်းတာဗောเนาะအဓိကတော့ဦးတင်ပြနေတာဗာလဲဆိုတော့ဦးတို့ဇီယနေဟိုမှာတဘောကမြောက်ဦးဇီယနေမဲဆောက်
တော့မဲဆောက်မှာပြီးခဲ့တဲ့ပတ်ကဟလာရန်ကုန်မှာရိုးရရနေအဖွဲတစ်ဖွဲလာပြီးတော့ဆွေးနွေးပွဲတစ်ခုလည်းလုပ်သွားတယ်အဲ့ဒီဆွေးနွေးပွဲလည်းလုပ်ထားတဲ့မှာတို့တွေကနေအားလုံးပြင်ဆင်ပြီးတော့မှရိုးလာခဲ့တယ်ဥရိုစီကနေဒါကိုတင်ပြယုံမရှိသေးဘူးတို့နဲ့ဆွေးနွေးပွဲပဲရှိသေးတယ်မကြခင်မှာဥရိုကိုအဝေးမြန်မာနိုင်ငံအဝေးပြေးကုန်စည်ပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်အတင်းအနေနဲ့ဟလာမဲဆောက်မြို့မှာရှိတဲ့တို့ပို့ဆောင်ရင်းနဲ့ပတ်သက်တဲ့အတင်းအဖွဲ့အနေနဲ့ဥရိုကိုဖိတ်ထားတယ်ဥရိုလာမယ့်လမှာတွားဖို့တော့အစီအစဉ်ရှိတယ်တို့နဲ့ဥရိုနဲ့ဟာပါတနာပေါ့ဘလို့ပေါင်းတော့လှုပ်လို့ရမယ်ဆိုတာကိုဥရိုစဉ်းစားမယ်စဉ်းစားပြီးတော့အဲ့ဒါကိုအားလုံးအချက်လက်ကိုယူလာမယ်ယူလာပြီးတော့ဒီဘက်သက်ဆိုင်ရာဝန်ကြီးဌာနတွေကိုလည်းတင်ပြမယ်ဒါဒီဘက်ကအတင်းအဖွဲ့တွေမှာရှိတဲ့အတင်းအဖွဲ့တွေကိုလည်းအားလုံးတင်ပြပြီးတော့အဓိကတော့ဥရိုမြန်မာနိုင်ငံမှာရှိတဲ့ UNFCCI ပေါ့အဲ့ဒီအတင်းအဖွဲ့မှာဥကညီနောင်အတင်းနေနဲ့ပါထားတဲ့အတွက် EC အနေနဲ့လည်းပါထားတယ်အဲ့တော့ဒီစားကိုဟလာဥက္ကဋ္ဌကြီးကိုတင်ပြပြီးတော့ဥရိုဘလောက်ထိကိုဥရိုလုပ်ပေးနိုင်တယ်ဒါကိုဥရိုစီစဉ်မယ်နောက်တစ်ခုကခုတရားမဝင်ကုံစီရေလဲအခုဝင်နေသေးပဲဖြစ်တယ်ဗောနော်ဒီကျွန်တော်တို့ mobile team ရှိနေသေးပြီမဲ့ဝင်နေသေးပဲဖြစ်တယ်အခုဒီကုံစီစစ်စစ်မှုမှာဆက်ဆက်မှုရှိနေတဲ့ဒီအဝေးဘေးကုံစီပို့ဆောင်ဒီအတင်းနောက်လုပ်ငန်းရှင်တွေအနေနဲ့ဒီတရားမဝင်ကုံပစ္စည်းတွေကိုဘယ်လိုထိန်းချုပ်တင်တယ်လို့မြင်ပါလဲအဲ့တော့ပုံမှန်ကျွန်တော်မှတ်ချက်ပေးပါဦးအခုကဥရိုနိုင်ငံမှာကတင့်ပေါင်း60လုံးလုံးဒီကုံတွေအပိုင်းဟာဟုတ်လားမောင်ကိုဟိုဦးစားထားတယ်ပေါ့နော်အဲ့လိုလှုပ်လာတဲ့ချိန်မှာဒီဥရိုနိုင်ငံမှာရှိတဲ့အခုဆိုရင်ဆယ်ရာခိုင်နှုန်းလောက်ပဲအခွန်ခါဆောင်ပြီးတော့အရင်မှာရှိခဲ့တယ်ပေါ့နော်အခုစီဝါကူတန်းဝန်ကြီးဌာနကနေပြောလာဒီမိုဘိုင်းတင်းနဲ့လှုပ်လာတဲ့ပုံမှာတော့ဟုတ်လား90ရာခိုင်နှုန်းလောက်ကိုတော့ဒီအခွန်ဆောင်ပြီးတော့လှုပ်ချင်လာတဲ့လူသားသားတွေကပါလာတယ်ပေါ့နော်အဓိကကတော့ဦးအဓိကပြောချင်တာကတော့တချီလိတ်မှာဆိုရင်ဦးဝင်းကြီးဦးဝင်းမြင့်နဲ့ပေါ့နော်ဒီတော်စုဝင်းကြီးနဲ့ဦးအဲ့ဒီကိုခရီးစဉ်တစ်ခုသွားတဲ့ချိန်မှာဟိုဘက်ကမှမဲဆိုင်မှာဆိုရင်ဟောလာအက္ခါစာပေါ့စိန်တီကုံမျိုးစုံပေါ့အားလုံးကဂျူတီနဲ့ရောင်းတာထိုနည်းနေနေပဲဒီဘက်ကဟောလာနေစားမျိုးဖြစ်တဲ့ဟောလာမဲဆောက်မှာဆိုရင်လည်းအဲ့လိုပဲအခွန်ခနဲ့ရောင်းဒါပေမဲ့ဒီဘက်ကိုဒီဘက်ကကူးလိုက်တာနဲ့အကုန်လုံးကမောက်ဖို့ဖြစ်သွားအဲ့ဒီစာလူတွေကိုနံပါတ်၁ကပညာပေးရဒီတက်ကိုအရှိန်ပုံမဲ့ပေါ့နော်အခုညီလေးတို့ဌာနအုံမှာတဘောကအတန်လွင့်ဌာနမျိုးကြီးတွေဟာလာဒါဟိုဟာလာနေတွေကိုကွင်းစင်းကွင်းစင်းပြီးလို့ရှိရင်အဲ့ဒီကအဖြစ်မှန်လေးတွေကိုဟာလာအစွားတွေပြည်တော်စုအစွားကိုယ်တိုင်တိဖို့နားလဲဖို့
ဒါတွေကိုထပ်ပြီးတော့ဥအနေနဲ့နောက်ထပ်တင်ပြစီတင်ပြခိုင်းညင်တာပေါ့ညီလေးတို့เนาะနောက်တစ်ခုဥတို့အနေနဲ့လည်းဒီကားတစ်စီးပေါ်မှာကုန်တင်မယ်ဆိုရင်ဟာလားနံပါတ်1ကဂိတ်မှာတာပေါ့အဲ့ဒီဂိတ်ကနေဟာလားဒီကားတစ်စီးပေါ်ကုန်တင်တော့မယ်ဆိုရင်ဟာလားဂျူဒီပါလားမေးရကုန်တယ်ကိုမေးရမှာဒါပေမဲ့အဲ့ဒါကိုမမေးဘူးဖြစ်နေတယ်ဂိတ်ကလည်းကုန်ရရှိရုံပဲသူကဟိုဥတီချက်ထားတာတဲ့သူကအဲ့လိုမေးလိုက်ရင်ကုန်တယ်ကသူ့ကိုမပေးဘဲနဲ့နောက်ရိုးရိုးတန်းတန်းသွားမယ်ကုန်တယ်ဟိုမောင်ခုံနဲ့တင်မယ်ဂိတ်ကိုသွားကြမှာကြောက်လို့သူကဒီကုန်ကိုလွတ်မယ်ကြောက်လို့ပေါ့အဲ့တော့ဒါကိုသူကလက်ခံလိုက်တယ်ကာရမောင်းကိုတင်ပေးလိုက်တယ်တင်ပေးလိုက်တဲ့နေရာမှာကာရမောင်းကကာရမားတရားမှာ90ရာခိုင်နှုန်းကစာတတ်တဲ့အာနေတယ်အဲ့လိုနေတဲ့ချိန်မှာဂျူဒီပါတယ်ဟာလားလမ်းပြပါမယ်ခင်ဗျားတို့လိုက်သွားပါခင်ဗျားတို့ဘာမှပြဿနာမဖြစ်ရပါဘူးဆိုတော့အဲ့လိုပြောတဲ့အတွက်တင်လာကြတာတကယ်တကယ်လမ်းနမှာပြတ်တဲ့အချိန်ကြတော့ကာရမပဲခံရတယ်အခုတော့ဒုတိယတစ်ဆင့်မှာဘုရားတော့အကြံပေးထားတယ်ဂိတ်တွေကတင်ပေးတဲ့ဂိတ်ကိုပါဟာလားဒါအရေးယူပုံနောက်တစ်ခါမြဝတီနဲ့မူဆဲမာကဘာလဲဆိုတော့မူဆဲမာကားဂိတ်တွေရှိမြဝတီမှာအေဂျင့်တွေပဲရှိတယ်အဲ့တော့အကျိုးဆောင်တွေကသူတို့ကနားလည်မှုနဲ့လုတ်ပေးနေတယ်အခုလည်းမြဝတီမှာကားအစီး60လောက်ကိုဟာလားရင်နာမရှိဘူးနဲ့တက်ကနေဖားနိုင်လေသူကြားတယ်အဲ့ဒီမှာဟာလားညီမျိုးစုံနဲ့ပတ်သက်တာရှိတယ်အဲ့လိုပတ်သက်တာတွေရှိနေတဲ့အချိန်ကြတော့တကယ်တကယ်အလုတ်လုံနေလူတွေကြတော့သူတို့မှာအာဟိုဘယ်လိုပြောမလဲဟိုရှေ့တော့ခဲနောက်တော့ခဲဖြစ်နေတယ်ကွအဲ့လိုမျိုးရရှိမဖြစ်အောင်အားလုံးကဟာလားဌာနဆိုင်ရာတွေရောဝန်ထမ်းတွေရောဟာလားအဖွဲ့အစည်းတွေပါအဓိကကတော့ဥရောအဝေးပြေကုန်ပြီပို့ဆောင်ရေးဝန်ကြီးဟိုဝန်လုပ်ငန်းရှင်အတင်းနဲ့ပတ်သက်နေတဲ့အားလုံးသောလူတွေဟိုင်းဝမ်မတော့ဒါပါလာမှအမျိုးသားအတွေ့အမျိုးသားရေးအတွင်နဲ့ဆောင်နိုင်မှဒါကိုအောင်မြင်မယ်လို့တော့ဥရောထင်ပါတယ်ဟုတ်ကဲ့ပါခင်ဗျအဲ့တော့နောက်ဆုံးအနေနဲ့ဥအနေနဲ့ဖြည့်ဆွတ်ပြီးပြောစရာရှိရင်လည်းပြောပြပါရှေ့ဆွဲပြတော့ပြောမယ်ဆိုရင်ဥကတော့အခုလက်ရှိဟာလာဥပမာလေးတစ်ခုပေါ့နော်ပြီးခဲ့တဲ့ဘက်ကရိုးရရဖွဲ့ရနေဥတို့စီကိုလာကြတယ်ရုံးလာပြီးတော့သူတို့ဆွေးနေတဲ့အချိန်မှာဥတို့ကခမားတို့စီကနေတကယ်လို့အခက်ခဲရှိတယ်ဆိုရင်ကျွန်တော်တို့တိုင်းနဲ့ပြည်နယ်မှာရှိတဲ့အတင်းဒီနောက်အတင်းနေတဲ့အားလုံးဆွေးနေရမယ်ခမားတို့လိုအပ်တယ်ဆိုကျွန်တော်တို့ကူညီပေးမယ်ဆိုပြီးတော့ပြောတယ်ကျွန်တော်တို့ဘက်ကနေလက်ရှိအခုလက်ရှိသူတို့နဲ့ဆွေးနေတဲ့နေရာမှာဥရောကခွန်လည်းပြောထားတယ်ဘာလဲဆိုတော့ဥရောကလူမှုရေးအရာကုံစီတစ်ခုနဲ့ပတ်သက်လာရင်ပြဿနာဖြစ်ရှင်းနေကြတယ်။ဟောမှာတဘောကကုံစီတစ်ခုကတိန့်တရာတန်တဲ့ပစ္စည်းတစ်ခုပျောက်သွားတယ်ကားပေါ်မှာပြတ်သွားတယ်ဟုတ်လားအဲ့လိုဖြစ်သွားပြီဆိုရင်ဒါရမတဘုံဂိတ်ကားတဘုံကုံတယ်ကတဘုံနဲ့လူမှုရေးအရာရှင်းနေတယ်ဆိုတော့သူတို့ကဒါကိုဥကိုအံ့အံ့တင်းစွာနဲ့ကြည့်နေတာသူတို့စီမှာပြောတာကတကယ်လို့ကားနဲ့ပြဿနာဖြစ်ရင်အလုံးစုံထားရတဲ့ကားဖြစ်တဲ့အတွက်အဲ့ဒီကားမှာဘာမှရှင်းရမလို့ဘူးသူတို့ဒါကားပိုင်းနဲ့လက်ရှင်းသွားမယ်ထိုနည်းနဲ့ပဲကုံနဲ့ဖြစ်လာရင်အလုံးစုံအမကကုံအတွက်ထားထားတဲ့အတွက်အဲ့ဒီနေရာမှာဒီကုံနဲ့ပတ်သက်လာရင်အလုံးစုံထားထားတဲ့အမကကုံကိုညားနေဒါကိုလက်ရှင်းမယ်ဆိုပြီးတော့ပြောတော့ဥကဒါကိုတော်တော်ယူကျုံမရလည်းဖြစ်တော့ပေါ့နော်ဥတို့နိုင်ငံမှာအခုလက်ရှိအဝေးပြေးကုံစီပို့ဆောင်ရေးလုပ်ငန်းရှင်မှာပတ်သက်နေတဲ့ဒီຫນွယ်နဲ့ကုံတင်နဲ့ကားတရားမှာ90ရာခိုင်နှုန်းကအလုံးစုံအာမကမထားတာ။အဲ့တော့မထားထားတဲ့အချိန်ကျတော့ကားတစ်စီးနဲ့တစ်စီးကပြဿနာတက်လာတဲ့အချိန်ကျလို့ရှိရင်ညှိနှိုင်းမှုတွေပဲရှင်းတယ်။ထို့အနေနဲ့ပဲကုံတဲ့တယောက်ကကုံနဲ့ပို့မယ်ဆိုရင်သူ့မှာတာဝန်ရှိတာကအလုံးစုံအာမကနဲ့လာမှာ။ဒါပေမဲ့ကုံတဲ့ကအဲ့လိုမလာဘူး။မလာဘဲနဲ့ဘာဖြစ်လာလဲဆိုတော့ तू ကကုံလပို့လိုက်တယ်ဖြစ်လာမှ तू ကရှင်းတယ်။အဲ့တော့ဒါတွေကိုမနှောင်မဖြစ်အောင်ဥရောကတော့ဟုတ်လားအဝေးပြေးကုန်ကြီးမြန်မာနိုင်ငံအဝေးပြေးကုန်ကြီးပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်အတင်းနဲ့ပတ်သက်တဲ့ကားကြီးဖြစ်စီကားဖြစ်စီကုန်တွေဖြစ်စီအဲ့လိုအလုံးစုံအမကန်ထားပြီးတော့ဒါတွားလိုက်ရင်နောင်ရေရှိအတွက်နိုင်ငံသားတွေအတွက်ရောဟုတ်လားဒီတွင်းကလုပ်ငန်းရှင်တွေအားလုံးအဆင်ပြေမယ်။နောက်ဒုတိယတစ်ချက်နေနဲ့ဦးတို့အခုဒါပထမအဆင့်နေနဲ့မလုပ်ထားလဲဆိုတော့ driver စပယာကိုခရီးသွားအမကန်ကြီးအလုံးစုံပေါ့နော်အဲ့ဒါကိုဦးတို့ဒါကိုပထမအဆင့်နဲ့ကုမ္ပဏီကြီးတစ်ခုနဲ့ဥရောပေါင်းမှုတော့ဒါကိုလုပ်နေပုံမှာတိုင်းနဲ့ပြည်နယ်ကအတင်းညင်အောင်အတင်းတွေလည်းဒါကိုအလုံးပါလာပြီအဲ့တော့ဒုတိယအဆင့်အနေနဲ့ဥကဒီမော်တော်ယာဉ်တွေနဲ့ပတ်သက်ပြီးတော့အလုံးစုံထားဖို့
ဥရတော့ဒါကိုတိုက်တွန်းတယ်ဒါကိုလုပ်ကိုလည်းလုပ်ရမယ်လို့တော့ဥရမြင်တာပေါ့နော်တဖြည်းဖြည်းတော့ဒါတွေအောင်မြင်မယ်လို့တော့မြင်တယ်အဲအကြောင်းဒီအဓိကတော့ဥရဒီမြန်မာနိုင်ငံအဝေးပြေးကုန်ပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းရှင်ရုံးချုပ်ကဘရင်တော်မှရှိတယ်အဲဘရင်တော်ကလည်းကားဝင်းနေရတယ်ပြေးလာပြီပေါ့အရင်တုန်းက1999ခုနှစ်ကစပြီးတော့တည်ထောင်လာတဲ့ဝင်းကကားဂိတ်ပေါင်းက80နဲ့90ကြာရှိတယ်ကားအစည်းလေးရလဲကားလေးတွေပဲဖြစ်တယ်အခုတော့ဟာလာ12ဘိန်းကားဆိုရင်ဒေ40ရှိတယ်ဘဲကားဆိုရင်ပင်50 60ဖြစ်သွားပြီဆိုတော့ဘရင်တော်ဝန်နဲ့ရတယ်ဥရုနဲ့မဆန့်တော့ဘူးအဲဒါကြောင့်ဥရုကတော့ဒါနိုင်ငံတော်သမရအထီးကိုလည်းတစ်ကြိမ်မှဥရုတင်ပြဘူးတော့ပေါ့နော်တင်ပြဘူးတော့အခုလည်းဒီပြဿနာတွေကပြီးခဲ့တဲ့တပတ်ကဆိုရင်တနေ့လာနေဆိုတော့တောက်ကြနေတီဒါလမ်းနေပိတ်ပါတယ်ဘရင်တော်ဝင်းအနေနဲ့ပိတ်ပါတယ်လမ်းမပိတ်ဘူးဘရင်တော်ဝင်းပိတ်သွားတဲ့အတွက်ဒီဘရင်တော်လမ်းမကြီးပိတ်ပါတယ်ကားဝင်ထွက်တယ်ပိတ်ကျသွားတာဟိုမှာတဘောကဘရင်တော်တရားတွေနှစ်ထပ်တရားဖဲတာပဲလိုင်းသားအတွက်ကိုလည်းတရားတစ်ခုအစ်စ်ဆောက်တယ်အဲ့ဒီတရားဆောက်တာသူ့ဟာသူလမ်းကျော်ခြောက်တာပဲရှိတယ်ဘရင်တော်ဝင်းအနေနဲ့တော့ဒါတရားမရှိဘူးเนาะအဲ့တော့နှစ်နည်းပဲရှိတယ်ရန်ကုန်မြို့တော်စီမံတာယာကြီးကနေဒီဘရင်တော်မှာပတ်တက်တဲ့ဒီအဝေးပြေးမြန်မာနိုင်ငံအဝေးပြေးကုန်စည်ပို့ဆောင်ဝန်ဆောင်မှုလုပ်ငန်းရှင်အသင်းနဲ့ဆက်နေနေတဲ့ကားဂိတ်တွေကိုဒီရန်ကုန်မြို့နဲ့အမြန်လာမကြီးတဲ့နိစထိဆက်တဲ့နေရာတခုကိုရွှေ့ပေးမလားတို့မဟုတ်ဟာလာရန်ကုန်မြို့ထဲမှာလမ်းစုံကျတဲ့နေရာတခုမှာကားတွေကို transit လုပ်မဲ့နေရာမျိုးတခုကိုလုပ်ပေးမလားဒါတွေကိုတော့ရန်ကုန်တိုင်းအစိုးရအဖွဲ့အစည်းရောအာရန်ကုန်စီမင်းရန်ကုန်မြို့တော်စီမင်းတာယာကြီးအခွဲရဟောဒါကိုစဉ်းစားသိပြီလို့သူကတော့အကြံပြုချင်တယ်ဥရောဘယင်းတော်မှာရှိတဲ့ကားဂိတ်လုပ်ငန်းရှင်အတင်းရလဲချမှတ်ထားတဲ့စီမင်းစည်းကမ်းကိုအလုံးလိုက်တာပါအဲ့ဒါမှနောက်မှဟောလာတကယ်တကယ်သွားလာမယ် after တို့ပါတို့ ਨੇ နိုင်ငံကြားတိုင်း ਨੇ တွဲပြီးတော့လာလောက်ရမယ်ဆိုရင်အလုံးအဆင်ပြေမှာမဟုတ်ရင်တော့အဆင်ပြေမှာမဟုတ်ဘူးအဲ့ဒါကိုတင်ပြရင်းနဲ့ဒီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်